ဉာဏ်ကြီးရှင်လို့ပြောလိုက်ရင်ကျမတို့ကအိုင်စတိုင်းဒါမှမဟုတ်စတီဗင်ဟော့ကင်းတို့ကိုပဲပြေးမြင်ကြမှာပါဒါပေမဲ့ကမ္ဘာပေါ်မှာသူတို့ထက်အိုင်ဂျူပိုမြင့်တဲ့သူတွေရှိနေတယ်ဆိုတာသင်သိပါသလားတာမန်လူတယောက်ရဲ့အိုင်ဂျူဟာ100ဝန်းကျင်မှာပဲရှိပေမဲ့အခုဖော်ပြပေးမဲ့သူတွေကတော့အိုင်ဂျူ200ကျော်နဲ့အဲ့ဒီအထက်မှာရှိနေကြသူတွေပါကမ္ဘာအိုင်ဂျူအမြင့်ဆုံးပုဂ္ဂိုလ်10ယောက်ကဘယ်သူတွေဖြစ်မလဲဆိုတာအဆုံးထိကြည့်လိုက်ရအောင်နော်နံပါတ်10ကတော့ကမ္ဘာစစ်တူရင်လောကရဲ့ဂဏဝင်ဂယ်ရီကတ်စပါရော့ပါသူဟာအသက်22နှစ်နဲ့ကမ္ဘာငယ်ဆုံးစစ်တူရင်ချန်ပီယံဖြစ်ခဲ့သူပါ1990မှာ IBM ရဲ့ Deep Blue စူပါကွန်ပျူတာနဲ့ရှင်ပြိုင်ခဲ့တာဟာကမ္ဘာသမိုင်းမှာအလွန်ကျော်ကြားခဲ့တဲ့လူနဲ့ကွန်ပျူတာအားပြိုင်မှုတစ်ခုပဲဖြစ်ခဲ့ပါတယ်နံပါတ်9ကတော့ခရိုအေးရှားလူမျိုးသင်္ချာပါမောက္ခMislav Pridavic ဖြစ်ပြီးသူဟာကမ္ဘာအိုင်ဂျူအမြင့်ဆုံးသူတွေပဲစုဖွဲ့ထားတဲ့ဂျီနာအိုင်ဂျူ Society ရဲ့တည်ထောင်သူလည်းဖြစ်ပါတယ်ထူးခြားတာကသူဟာဉာဏ်ကြီးရှင်ဖြစ်ပေမဲ့တာမန်လူတွေလိုပဲ rock ဂီတနားထောင်ရတာနဲ့ရိုးရိုးရှင်းရှင်းနေထိုင်ရတာကိုနှစ်သက်သူပါနံပါတ်10မှာရှိနေသူကတော့Rich Rossana ပါသူဟာတခြားဉာဏ်ကြီးရှင်တွေနဲ့မတူပဲထူးထူးခြားခြားဘဝဖြတ်သန်းမှုရှိသူပါသူဟာရုပ်တံစာရေးဆရာတဦးဖြစ်တယ်လို့အရင်ကကလပ်တွေမှာလုံခြုံရေးဝန်ထမ်းမော်ဒယ်စတဲ့အလုပ်မျိုးစုံလုပ်ကင်ခဲ့ပူးပါတယ်သူဟာတနေ့ကိုဉာဏ်ရည်ထက်မြက်စေမဲ့စေဝါပေါင်း90ကျော်တောက်သုံးတယ်လို့လဲဆိုပါတယ်ဒါပေမဲ့လက်ရှိအချိန်ထိတော့တောက်လိုက်တာနဲ့အိုင်ဂျူတက်သွားစေမဲ့မော်ဆေးဆိုတာမရှိသေးပါဘူးဒါပေမဲ့အာယုံဆိုင်မှုကောင်းစေတဲ့မှတ်ဉာဏ်ကိုအနည်းငယ်ထောက်ပံ့ပေးတဲ့အားဆေး Neutro Plus တွေတော့ရှိပါတယ်။နံပါတ်9ကတော့ဂရိလူမျိုးဆရာဝန်ကြီး Evangelos Katsioulis ပါသူဟာဆေးပညာတွေမကပဲတဒနီကဗေဒနဲ့နည်းပညာပိုင်းမှာပါဘွဲပေါင်းများစွာရရှိထားသူပါသူဟာကမ္ဘာအိုင်ဂျူအမြင့်ဆုံးသူတွေအတွက်ကမ္ဘာဉာဏ်ရည် network ကိုလည်းတည်ထောင်ခဲ့ပါတယ်။ကိုရီးယားပါရမီရှင်ကင်အုံယောင်းဟာအသက်3နှစ်အရွယ်မှာပဲဘာသာစကားလေးမျိုးကိုဖတ်နိုင်ရေးနိုင်ခဲ့ပါတယ်။အသက်10နှစ်မှာ NASA ရဲ့ဖိတ်ခေါ်မှုကိုခံခဲ့ရပြီးအမေရိကန်မှာအလုပ်လုပ်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့သူဟာကြော်ကြားမှုကိုစွန့်လွတ်ပြီးမိခင်နိုင်ငံမှာပဲရိုးရိုးသားသားစာသင်ကြားရင်းနေထိုင်ခဲ့ပါတယ်။သူ့ကိုတော့အမေရိကရဲ့အိုင်ဂျူအမြင့်ဆုံးလူသားလို့ခေါ်ကြပါတယ်။သူဟာငယ်စဉ်ကကျောင်းစာကိုသူ့ဖာသာသူပဲလေ့လာသင်ယူခဲ့တာပါစိတ်ဝင်စားဖို့ကောင်းတာကသူဟာနှစ်ပေါင်း20ကြာတဲ့အထိလုံခြုံရေးဝန်ထမ်းအလုပ်ကိုလုပ်ကင်ရင်းစကြဝဠာဆိုင်ရာ theory တွေကိုသူတေသနလုပ်ခဲ့တာပဲဖြစ်ပါတယ်အီဂျစ်စတန်ဟာအသက်1နှစ်မှာတင်စကားပြောနိုင်ပြီးအသက်12နှစ်မှာကောလိပ်တက်ခဲ့သူပါအသက်15နှစ်မှာသင်္ချာဘာသာရပ်နဲ့ဘွဲ့ရခဲ့ပါတယ်သူဟာ IBM ကုမ္ပဏီမှာထိပ်တန်းအင်ဂျင်နီယာတဦးအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးမူပိုင်ခွင့်ပေါင်း100ကျော်ရရှိထားတဲ့မျိုးသမီးဉာဏ်ကြီးရှင်ဖြစ်ပါတယ်။သူဟာအသက်73နှစ်မှာအပြည်ပြည်ဆိုင်ရာသင်္ချာအိုလံပစ်ရွှေတံဆိပ်ဆုကိုရရှိခဲ့ပြီးအသက်16နှစ်မှာ NASA ရဲ့အင်္ဂါဂြိုဟ်စီမံကိန်းတွေမှာစတင်ပါဝင်ခဲ့ပါတယ်။အသက်20နှစ်မှာ PhD ဘွဲ့ရရှိခဲ့တဲ့စကြဝဠာဗေဒပညာရှင်တဦးပါ။သူကတော့သင်္ချာလောကရဲ့မိုးဆက်လို့တင်စားကြရသူဖြစ်ပါတယ်။သူဟာအသက်2နှစ်မှာတင်အင်္ဂလိပ်စာလုံးအတော်များများကိုအမှားယွင်းမရှိပေါင်းပြနိုင်ခဲ့တာဖြစ်ပြီးသူများပြောတာကိုနားထောင်ပြီးပြန်ပေါင်းပြတာမျိုးတွေမဟုတ်ပဲစာအုပ်တွေထဲကစာလုံးတွေကိုပါဖတ်နိုင်ပေါင်းနိုင်ခဲ့တာဖြစ်ပါတယ်။ပိုပြီးထူးခြားတာကသူဟာအသက်ကြီးတဲ့ကလေးတွေကိုတောင်စာလုံးပေါင်းပုံပြန်သင်ပေးခဲ့တာပါဥပမာအသက်5နှစ်6နှစ်အရွယ်ကလေးတွေကိုစာလုံးတွေဘယ်လိုပေါင်းရမလဲဆိုတာသူကပြန်ပြပေးခဲ့တာမျိုးပါအသက်2နှစ်အရွယ်မှသူဟာအခြေခံကဏ္ဍသင်္ချာတွေကိုကျွမ်းကျင်နေပါပြီပေါင်းခြင်းနှုတ်ခြင်းမြောက်ခြင်းစားခြင်းတွေကိုစိတ်တွက်နဲ့မြန်မြန်ဆန်ဆန်တွက်နိုင်ခဲ့ပါတယ်သူဟာသင်္ချာလောကရဲ့အမြင့်ဆုံးဆုဖြစ်တဲ့ဖိမတ်တယ်ဆုကိုလည်းရရှိထားသူပါသမိုင်းတစ်လျှောက်အိုင်ဂျူအမြင့်ဆုံးလို့ယူဆရသူကတော့ဝီလီယံဂျိမ်းစိုက်တစ်ပါသူဟာအသက်10နှစ်မှာတင်ဘာသာစကား10မျိုးကိုတက်မြောက်ခဲ့ပြီး
ကိုပိုင်ဘာသာစကားတစ်ခုကိုတောင်တီထွင်ခဲ့သူပါအသက်9နှစ်မှာတင်ဟာဗတ်တက္ကသိုလ်ကိုဝင်ခွင့်ရခဲ့ပေမဲ့ငယ်လွန်းသေးလို့တက္ကသိုလ်ကလက်မခံခဲ့ပါဘူးအသက်12နှစ်ရောက်မှတက္ကသိုလ်တက်ခွင့်ရခဲ့ပါတယ်။ Albert Einstein ရဲ့ IQ ဟာ160လို့ခန့်မှန်းရပေမဲ့ James ရဲ့ IQ ကတော့250ကနေ300ကြားရှိတယ်လို့ဆိုကြပါတယ်။ဒါဟာလူသားတစ်ယောက်အနေနဲ့ရရှိနိုင်တဲ့အမြင့်ဆုံး IQ အဆင့်ပါ။ဒါပေမဲ့သူဟာလူတွေရဲ့အာရုံစိုက်မှုကိုမနစ်သက်တာကြောင့်နောက်ပိုင်းမှာတာမန်စာရေးအလုပ်ကိုပဲလုပ်ကိုင်ရင်းကွယ်လွန်သွားခဲ့ပါတယ်။